နွေလာ24ရက်နေ့ကဂရင်းနီပြည်ဒီမိုဆိုမြို့စံပြတ်6မိုင်ရွာနာမှာတနေ့ကုန်နီးပါးတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီကရဟယင်နဲ့တုံးချိန်လာရောက်ပစ်ခတ်ခဲ့တယ်လို့ဂရင်းနီမျိုးသားများကာကွယ်ရေးတပ် KNDF ကဇန်နဝါရီလ25ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။ဒီမိုဆိုမြို့နယ်ထဲကိုအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဂရင်းနီတပ်မတော် KA KNDF နဲ့တခြားဂရင်းနီဒေသခံကာကွယ်ရေးပူးပေါင်းအဖွဲ့တွေကအခုခံတိုက်ခတ်ခဲ့တာပါ။စစ်ကောင်စီဘက်ကထိခိုက်ကြဆုံမှုတွေများခဲ့တာကြောင့်ညနေပိုင်းမှာရဟယင်သုံးပြီးလေကြောင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ Greenie Democratic တူအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ညနေကအမှသူတို့ဖတ်ပြီးတော့ကြဆုံများတယ်ဆိုတဲ့တင်တော့ကျွန်တော်သိရတာပေါ့နော်။အတည့်ရချိန်မှာသူတို့၄နိုင်၁၀မိနစ်လောက်မှတော့ဒီ task key နဲ့တဲ့တို့ဆို၃ချိန်၄ချိန်လောက်သူတို့ဒီမှုလောက်သွားပါဘူး။လက်ရှိမှာရိုက်ကောမျိုးပေါ်ရက်ွက်တချို့နဲ့ဒီမော့ဆိုမျိုးနဲ့အတွင်းမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးစစ်ကောင်စီဘက်ကအင်တာနက်ဖြတ်တောက်မှုတွေလည်းပြုလုပ်ထားပါဗျ။ဇန်နဝါရီလ25ရက်နေ့ထုစစ်ကောင်စီဝါဒပြန်သတင်းစာမှာကြားပြင်းတဲ့အတွင်းတိုက်ပွဲတွေမရှိတော့တာကြောင့်ရိုက်ကောမျိုးပေါ်ကစစ်ဆောင်သွားတဲ့ပြည်သူတွေဟာသူတို့ရဲ့နေအိမ်ကိုပြန်လာပြီးနေထိုင်ကြပြီလို့ဖော်ပြထားပါဗျ။ဒါပေမဲ့လည်းရိုက်ကောမျိုးပေါ်ရက်ွက်တချို့နဲ့ဒီမော့ဆိုမျိုးနဲ့အတွင်းကရက်ွက်တချို့မှာနေထိုင်တဲ့ပြည်သူတွေကိုတော့တိုက်ပွဲတွေဆက်ရှိနေတာကြောင့်ပြန်မလာစေချင်သေးဘူးလို့ Greenie Democratic တူအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ပြည်သူတွေအနေနဲ့ကျွန်တော်ကြားလာတော့မြို့ထဲမှာလည်းအကုန်လုံးပြန်တချို့လည်းပြန်လာနေကြပြီလို့ကြားလာပါအဲ့တော့တော့ကျွန်တော်မတားဘူးပေါ့နော်ဟိုမပြန်လာစီချင်းနဲ့ရက်ွက်တွေတော့ကျွန်တော်တို့ရှိတာပေါ့အမှဥမာဆိုမဆိုရင်တော့ဒီမော့ဆိုပေါ့နော်ဒီမော့ဆိုရှိမှ6မိုင်5မိုင်ဒေါ်ပုတ်စီရွာတန်းရှိတန်ကန်မိုင်လုံးဒေါ်ခုပါတူသင်္ကလျာနနက်တော်မုံပြပေါ့နော်အဲ့ဒီရဲ့နီးမှာရှိတဲ့ရက်ွက်ကလူတွေကျွန်တော်မပြန်လာစီချင်းနဲ့ရက်ွက်တခြားရက်ကလေးကပြန်လာလို့ရတော့အဲ့ဒီနေ့မှရှင်းလို့တော့မပြန်လာကြပါနဲ့။အဲဒီမှာလည်းအမှအနည်းငယ်ဆုံးနေရာမှာတိုက်ပွဲတွေဖြစ်နေရလေ။ Greenie ပြည်နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကစစ်ကြောင်းထိုးရမှာအရသာပြည်သူတွေကိုစစ်ယူနီဖောင်းဝတ်ခိုင်းပြီးလမ်းပြအဖြစ်ခေါ်ယူတာတွေလူသားတိုင်းအဖြစ်အသုံးပြုတာတွေလည်းရှိနေပါတယ်။ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပြည်သူတွေရဲ့အိမ်တွေကိုမီးရှို့ဖျက်ဆီးတာအိမ်ထဲကပစ္စည်းတွေကိုဖောက်ထွင်းခိုးယူတာစတဲ့စစ်ရဆွေးမှုတွေကိုကျူးလွန်တာမျိုးလည်းရှိနေပါတယ်ခင်ဗျာ။